အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးမင်္ဂလာပါဒါအခု level စီအသင်းနဲ့ပတ်သက်လို့ဒါ level စီအသင်းနဲ့ပတ်သက်လို့ကစားမဟောင်းနေလက်ချက်ကစားမတော်တော်များများကတော့လက်ရှိကစားမတော်တော်များများဟာနိုင်ငံ level စီကိုစားပြုကစားဖို့အတွက်တွန့်ဆုတ်နေကြတယ်ဆိုပြီးတော့ဝေဖန်ပြစ်တင်မှုတွေတော်တော်များများရှိကြတယ်ဒီထဲမှာလက်ချက်ကစားမတွေရောလက်ရှိဝိုင်းကစားမတွေတော်တော်များများပြောရတဲ့အချိန်မှာအခုဒီတစ်ပတ် international break ပါဒါ nationally campaign အပတ်မှာကเนี่ยตะพักกะอาชาสงฆ์เฉซบวยเนี่ยตองอเมริกาสงฆ์เฉซบวยเนี่ยชื่อแท้แต่มาอินเตอร์เนชั่นเบรกมาวิดรอว์ลงได้สุดอันตรายไปตลอดแม้ๆชื่อตะชั่วตะเกแดนยาตะชั่วตะเกไม่ยาตะชั่วแดนยาพยายามอเกไม่ตีซิโลเนี่ยอันตรายมาอันตรายไปเมื่อเจอเราอาร์เซนอลมาส่วนไรท์ชื่อเมซากาชื่อเมโอดิก้าชื่อเมเชลซีมาส่วนฟูฟานาชื่อพี่เรามาอะคูเจอเราอะคูโคฟามาอปาวินนาวဒီတော်တော်များများကစားမတွေရှိသေးတယ်ဒီကြားထဲမှာလီဗာပူးမှာထရက်အလက်ဇန္ဒားအာနိုပါဝင်တချို့ကစားမတွေရှိတယ်အဲတော့တစ်ဖက်ကလည်းဒီစပါးမှာလည်းဆလန်ကီတို့ဖပါစာတို့ဆုံးတို့အပါဝင်ရှိတယ်မန်ချက်စတာယူနိုက်တက်မှာလီဆန်ဒိုမာတီနက်ရှိတယ်နောက်တော်တော်များများကစားမတွေတော်တော်များများမပါသွားဘူးဗျာလဲစင်းသိန်းကိုမသွားတာရှိတယ်နောက်တစ်ချိန်ထဲမှာပဲကျွန်တော်တို့အခုတခြားအသင်းတင်းတွေမှာတော့နောက်ဘာဆိုနာမှာလေဗန်ဒေါစကီရှိမယ်နောက်တစ်ဖက်ကယမားဆိုရင်သုံးပတ်နာတယ်ဒါတော်တော်များများပဲအခုရယ်မက်ဒရစ်မှာဆိုရင်ရိုဒရီဂိုရှိတယ်လူးစ်ကဘတ်စကက်ရှိတယ်အင်ဂျူရီဖြစ်တဲ့သူရောလေဗန်စီယဝစ်ဒရောအများကြီးပဲဒါပေမဲ့အဲ့ဒါကလေလေဗန်စီအတွက်မကစားစေချင်လို့တော့ပေါ့ဘူးကျွန်တော်ထင်တော့သလား initially ပြိုင်ပွဲရဲ့အရေးသွေးကြောင့်လည်းဆိုင်တယ်ဥပမာ Mbappe ဆိုဒီတစ်ခေါက်လေဗန်စီမပါတော့မပါဘူးမပါဘူးဆိုပြောချင်တဲ့သဘောတရားကတောင်အမေရိကဆိုသွားကစားမယ့်အသင်းနေအာရှဆိုမှာကမ္ဘာပလာချေစုပွဲသွားကံမယ်အဲ့လိုအသင်းတွေကနိုင်ငံတွေကကစားမတွေကတော့သူ့နိုင်ငံကိုသွားကြလေဒါကပါလို့ဆို World Cup Qualify ဖြစ်တဲ့အတွက်ဒါပေမဲ့ဥရောပမှာဘာမှမရေရာမတည်ကြပဲဘာမှအကျိုးမြတ်မရှိပဲနဲ့ဘာမှလူစိတ်ဝင်စားမှုမရှိတဲ့ Nation League လို့ပြိုင်ပွဲမျိုးအတွက်တော့သွားမှာမဟုတ်ဘူးဒါကအခု Nation League ကိုဘယ်လောက်ထိစိတ်ဝင်စားမှုရောကြစေဆိုအချက်ပဲအရင် Friendly Camp လုံးကမှနည်းနည်းကျွန်တော်စိတ်လှရှားစေတယ်အာမင်းတို့ခြေစမ်းပွဲကံတဲ့ခါမှာမင်းတို့အဲ့လောက်တော့ကျမ်းကြလာပါကြအခုက nation league ကဘာမှမထူးအရင်တော့က nation league မှာ semi final ပြအိုဆူ A မှာ A မှာ1 2 3 4 group 4ခုရှိတယ်အဲ့ထဲမှာထိတ်ဆုံးရတဲ့အသင်း4သင်းပဲ semi final တက်တာအဲ့ဒါကို nation league ကထပ်ပြီး create လုပ်ပြီးတော့ဘာထပ်လုပ်လဲဆိုတော့ quarter final ရောက်တဲ့အသင်းဆိုပြီးတော့2 သင်း 2 သင်း 2 သင်းထပ်လုပ်ပြီးတော့နောက်ထပ်4သင်းကိုထပ်ပေါင်းပြီး total 8သင်းနဲ့ quarter semi ပုံစံလုပ်တော့ပွဲပုံများအောင်လုပ်ဖြစ်တယ်တော့ကစားမတွေပဲကြည့်ပြအခုကြည့်လိုက်ပြ ACL ရတာတယောက်ပြီးတယောက် intermediate တောင်းရတယ်ဒန်နီကဗာဟာရတယ်။နောက် ACL ရတဲ့ကစားမတွေအခုမာအန်ဒရီဒက်စီကန်ဒူးတန်ရရသွားတယ်။နောက်ဒီချိန်ထဲမှာပဲဂါဘီဆိုရင်ကျွန်တော်ကလည်းဒူးတန်ရရတယ်။ရူထရီတန်ဒူးတန်ရရတယ်။နောက်ဘရီမာအပါဝင်ကစားမတွေတယောက်ပြီးတယောက်ပြီးတယောက်ပြီးတယောက် ACL တွေဒူးတန်ရတယ်။ဒီချိန်လုံးရတယ်။အယူပြက်တာဒါလေးပဲ။ပွဲတွေအဆောက်အအုံများလို့လို့ရှင်းရှင်းပဲဆိုဒီလိုမျိုးပွဲတွေတိုးလေဒီလိုမျိုးပွဲတွေလောက်လေ။တေးကြတဲ့ဒီပြိုင်ပွဲကိုကစားမတွေကနှုတ်ထွက်နေအောင်ပါ။လေဝင်းစင်အတွက်မကစားချင်လို့တော့မပြောနဲ့။ကစားကြင်ကြတဲ့သူတွေပဲဒါပေမဲ့ unnecessary မလိုအပ်တဲ့ပွဲတွေမလိုအပ်တဲ့အခြေအနေတွေပဲဥပမာထားပါတော့တောင်အမေရိကဆိုကမ္ဘာဖလားခြေစပွဲအဲအဲ့လိုပွဲမျိုးတောင်အမေရိကဆိုခြေစပွဲမျိုးမတော်တာဟိုမတော်ရင်တော့ရှော့ရှိတယ်ပဲဆိုတော့ तू က World Cup qualify နေနေကမ္ဘာဖလားခြေစပွဲအတွက်တော်တာအာဖရိကကတော့ထားတော့ nation league ဒီ nation league နဲ့ပတ်သက်လို့အာရှမှာဆိုအာရှဆိုကမ္ဘာဖလားခြေစပွဲအဲအဲ့ဒီပွဲတွေကတော်တဲ့တယ်ဘာလို့ဆိုဒါကသူကိုယ်နိုင်ငံကမ္ဘာဖလားခြေစပွဲအောင်ဖို့ကမ္ဘာဖလားပြိုင်ပွဲရမယ်မဲ့ channel ပွဲတွေကိုရှော့တာတော့မဘာမသိပြပြောလို့မရသဘောတရားရှင်းရှင်းလေးကျန်တဲ့အခီလီယန်ဘပ်ပိုက်နဲ့ပတ်သက်လို့အရေးမကြီးတဲ့ပွဲကိုကျွန်တော်မရွေးပါနဲ့အရေးကြီးတဲ့ပွဲမှာပဲကျွန်တော်ပြင်သွက်တဲ့ကစားပေးခြင်းနဲ့အခုလောလောဆယ်မှာရီမတူတဲ့အောက်ဆူဆိုက်ပါစီဆိုတဲ့သတင်းတွေတက်နေတယ်အားကြတော့လေနည်းနည်းတော့ obvious ဆန်နေဗျာဘာလို့ဆိုတော့အဲ့လိုကြီးပြောတာလို့လည်းဆိုးတယ်ငါ့ကိုကျွန်တော်ဘာမှမဟုတ်တဲ့အုပ်စုပွဲတွေမရွေးနဲ့ခြေစပွဲတွေမရင်နဲ့ဟိုပြိုင်ပွဲကြီးမှာရွေးပါဆိုတဲ့အချက်ပေါ့ကပတိန်တယောက်နေတော့အဲ့လိုစကားပြောတော့တိတ်တော့သဘောမကျဘူးဒါပေမဲ့အခုကစားမတွေလေဝင်းစင်ကနှုတ်ထွက်တာဒီကစားမတွေမပါတာသွားပြပြောလို့မရဘာအထိပ္ပယ်မှမရှိတဲ့ဒီပွဲတွေကြောင့်လေဒီဘာအထိပ္ပယ်မရှိတဲ့ nation league ကြောင့်သဘောတရားရှင်းရှင်းလေးပဲဆိုတော့ကစားမတွေအားလုံးဟာ nation league ကိုတန်ဖိုးမထားတော့ဘူးဆိုတာကိုသိတာလေကစားမတွေဟာပိုလာတဲ့ပွဲတွေအတွက်ဒဏ်ရာပြဿနာတွေကိုပိုကူးဆက်တာအတွက်နောက်ပိုင်းပွဲတွေမှာထပ်ပြီးတော့ပို့ပြီးတော့တုံးမှာအခုကြည့်ပြ August မှာလေဘလုံးပြက်ကလေးနဲ့မှာ September မှာ international break ရှိတယ် October မှာရှိတယ် November မှာရှိတယ်ဒီကောင်တွေမပြီးနိုင်တော့ဗျာအခု November ပြီးတော့ December January February သုံးလပြန်လာပြီးတော့ဟို February March မှာတစ်ခေါက်ပြန်ပြီးဆိုတော့ဒီ international break တွေကလည်းပေးသက်တွေကိုတကယ်ကိုအာရုံပဲဒါကတော့အခုလက်ရှိမှာ nationally အပါဝင် unnecessary မလိုလားအပ်တဲ့ပြိုင်ပွဲတွေပေါ်ကစားမတွေလုံးဝစိတ်မပါတော့ဘဲနဲ့ဒါတိကျစွာနှုတ်ထွက်နေကြတဲ့အကြောင်းပါအားလုံးကျေးဇူးတင်ပါတယ်